Hello, I'll be being lavashe. Jenny Maro, chair at Locumian San Pedro, hint a mutant dint to me mazy de. What dark as you said jolly, a marlet or sapilo, Pulo Nilego, Lamia Piach Pare. Palma song, Puro, Casonia go, a year said they, lit up Billy Bame, no. The Mafia, Casonia don't see what don't have a ဒီကစုံရကြော်လေးရဆိုလို့ရှိရင်အဆက်ရတာလဲပါတာဖြစ်တဲ့အတွက်အဆက်မပါရင်ထမင်းမမေတဲ့သူတွေအတွက်လည်းအရင်ကိုစိတ်ကြည့်ပါရရှင်ပြီးတော့အရင်လက်လွတ်ကိုမြင်ဆိုင်နေပေါ့နော်ဖြူတို့ချက်ရတာကစုံရလီးပြီးရင်တော့ဖြူတို့ကစုံရကို2ရေ3ရင်လောက်ရေစေးသက်စင်ပေးထားလိုက်ပါမယ်ဒီလိုကြော်လေးရတော့အိမ်မှာအမြဲကြော်စားဖြစ်တယ်ပေါ့နော်အိမ်မှာပါချက်လို့ချက်ရမှမသိရင်ခုလိုမျိုးလေးလွတ်လွတ်ကူကူလေးပဲအမြဲချက်စားဖြစ်ပါတယ်ရှင်ပြီးရင်တော့ဖြူတို့ဝတ်သားကိုလည်းအစင်သေးခက်ပပနေထားလေးတွေလိထားပေးလိုက်ပါမယ်နော်ဖြူကတော့ဝတ်တုံးထက်သားတစ်ပြားကိုသုံးထားတယ်ပေါ့နော်ဝတ်သားကိုလီးပြီးရင်တော့ဖြူတို့ရေစေးသက်စင်ပေးလိုက်မယ်ပြီးရင်တော့သူတွေကိုဖြူတို့အသားမို့လေးနင်းငယ်ထည့်ပြီးလို့ရှိရင်တော့တမတွားအောင်နေထားပေးလိုက်ပါမယ်နော်ပြီးရင်တော့သူ့ကိုရက်သားလေးနဲ့နှက်ထားပေးလိုက်ပါမယ်ရှင်ဝတ်သားကိုနှက်ထားရင်းနဲ့ဒီကစုံရကြော်မှာထဲမဲ့ငှုတ်တီးနီကိုဖြူတို့ကိုအဆက်စားနေသလောက်အစင်သစ်ထောင်းထားပေးလိုက်ပါမယ်နော်ထောင်းသွားလိုက်တာငှုတ်တီးနီလေးကမညက်တညက်နေထားလေးရောက်လာပြီဆိုတာနဲ့သူ့တွေကိုဖြူကကြက်တုံဖြူလေး3လေးမွားလောက်ကိုထည့်ပြီးတော့ပြန်ပြီးတော့ပေါ့နော်ညက်သွားအောင်ထောင်းထားပေးလိုက်ပါရရှင်ကဲဒီနေ့ဟာဆိုလို့ရှိရင်တော့ရပြီပေါ့နော်ပြီးရင်တော့ကစုံရကြော်မှာထဲမဲ့ sauce လေးအစင်သစ်ဆက်ထားပေးလိုက်ပါမယ်နော်သူ့ရဲ့ဖြိုးကတခြားနှင်းငယ်ထဲတယ်ပြီးတော့ဘဲငက်ပြိုက်အကြီးကိုထမိစားစွန်းနဲ့တစွန်းစားပြီးတော့ဘဲငက်ပြိုက်အကြီးအဖုံဆေးကိုထမိစားစွန်းရဲ့တဝက်စာလောက်ကိုထည့်ပေးလိုက်ပါတယ်ပြီးတော့အယောင်လေးလှစေဖို့အတွက်ဘဲငက်ပြိုက်ရဲ့အနောက်လေးနှင်းငယ်ပြီးတော့ QC ကိုထမိစားစွန်းနဲ့တစွန်းစာလောက်ကိုထည့်ပေးလိုက်ပါတယ်ရှင်နောက်ဆုံးကြမှာဒီပဲပုတ်ရည်လေးကိုထမိစားစွန်းနဲ့တစွန်းစာနဲ့ရေသက်နှင်းငယ်ကိုထည့်ပေးရနဲ့တမတွားအောင်မှွေထားပေးလိုက်ပါရရှင်ဒါကတော့ဖြူတို့ကစုံရကြော်မှာအစင်သစ်ထည့်မဲ့ sauce လေးပေါ့နော်ကဲအားလုံးလည်းတမတွားပြီဆိုလို့ရှိရင်တော့ဖြူတို့စပြီးတော့ကြော်ပေးရန်အတွက်အိုးလေးကိုစီနဲ့ငယ်ထည့်ပေးလိုက်မယ်စီလေးပူလာပြီဆိုလို့ရှိရင်တော့ဖြူတို့ထောင်းထားတဲ့မြုပ်တီးနှစ်ကိုထည့်ပေးလိုက်မယ်ပြီးရင်တော့ဒီမြုပ်တီးနှစ်စိမ့်နဲ့လေးတွေပျောက်သွားတဲ့ထီပေါ့နော်ဖြူတို့ခဏလောက်စီသက်ပေးသွားလိုက်ပါမယ်ရှင်ညှို့သေးစီတက်လေးရလဲအနဲ့လေးမွေးလာပြီဆိုမှဖြူတို့ရသားနဲ့နှက်ထားပြီးသားဒီဝက်သားကိုထည့်ပြီးလို့ရှိရင်တော့အားလုံးတမသွားအောင်မွေးထားပေးလိုက်ပါမယ်နော်ဒီဝက်သားကလည်းအသားလေးတွေတင်ပြီးတော့ပေါ့နော်နည်းနည်းလေးကျွတ်လာတဲ့ထိဖြူကကြော်သွားပေးလိုက်ပါတယ်ရှင်ကဲဖြူတို့ကြော်သွားလိုက်တာခုလိုမျိုးလေးအနဲ့လေးကလည်းမွေးပြီးတော့အသားလေးတွေကလည်းနည်းနည်းလေးကျွတ်လာပြီဆိုလို့ရှိရင်တော့သူ့တွေကိုရေဆေးပြီးတော့ရေစစ်ထားတဲ့ကစုံရက်ကိုထည့်ပေးလိုက်ပါမယ်နော်ကစုံရက်ကိုထည့်ပြီးတာနဲ့ဖြူကဆက်ထားပြီးသား sauce လေးကိုပါထည့်ပြီးတော့အဖုံးလေးအုပ်ပြီးတော့ဒီကစုံရက်လေးနုံးလာတဲ့ထိပေါ့နော်ခဏလောက်တည်သွားပေးလိုက်ပါရရှင်ဖြူတို့တည်သွားလိုက်တာကစုံရက်လေးကလည်းနုံးလာပြီဆိုလို့ရှိရင်တော့အဖုံးလေးဖွင့်ပြီးတော့တမတွားအောင်မှွေထားပေးလိုက်ပါမယ်နော်ဖြူတို့မှွေသွားလိုက်တာအားလုံးလည်းနှက်သွားပြီဆိုလို့ရှိရင်တော့ဖြူတို့ရတာပေါငံကိုမြည်ကြည့်ပေးလိုက်မယ်ဒီနေရာမှာရတာပေါငံကိုကိုစိတ်ကြိုက်ပြင်ဆင်ပေးနိုင်ပါတယ်နော်ဖြူကတော့သူ့တွေကိုစားလေးနှင်းငယ်ပြီးတော့အသားမုတ်လေးနှင်းငယ်နဲ့ပဲငယ်ပြည့်အချီလေးနှင်းငယ်ကိုထပ်ပေးထားပါတယ်ရှင်အရတာလည်းတေချာလေးဖြူတို့ပြင်ပြီဆိုလို့ရှိရင်တော့အားလုံးကိုတမတွားအောင်မှွေထားပေးလိုက်ပါမယ်နော်ကစုံရက်ကြော်ကိုဒီတိုင်းပဲကြော်စားနေတာရိုးနေပြီဆိုလို့ရှိရင်တော့အခုလိုမျိုးလေးကြော်စားကြည့်ပါနော်အရင်စားကောင်းပါတယ်ရှင်ပြီးရင်တော့ရတာကိုနောက်တစ်ခေါက်မြည်ကြည့်လိုက်မယ်အရတာလည်းလုံးဝစကြည့်ပြီဆိုလို့ရှိရင်တော့ဖြူတို့ရဲ့ကစုံရက်ဝတ်တာကြော်လေးရတော့ကြက်ပါပြီရှင်ကဲအခုဆိုလို့ရှိရင်တော့လွယ်ကူယူရှင်းပြီးတော့ထမင်းမိတ်စီတဲ့ဖြူတို့ရဲ့ကစုံရက်ဝတ်တာကြော်လေးရတော့စားဖို့စစ်သက်ဖြစ်နေပါပြီရှင်စားလို့လည်းအရင်ကောင်းပြီးတော့လုပ်နေလေးရလည်းလွယ်ကူတာမို့ဒီဗီဒီယိုလေးကအားလုံးအတွက်အဆင်ပြေမှလုပ်ပြနေပါရရှင်ကဲဒီနေ့ဗီဒီယိုလေးကတော့တော်တော်ပါပဲနော်ဒါဆိုဖြူနဲ့ဗီဒီယိုသစ်တွေမှာပြန်ဆောင်ရမယ်နော်အားလုံးဘိုင်